မင်္ဂလာပါခင်ဗျာ။ဒီကုချိန်ကစပြီး Radio NUG ညပိုင်းပြည်တွင်းသတင်းများကိုဖတ်ကြားတင်ပြပေးပါရမယ်။ကျွန်တော်ကတော့ရွေးဦးမောင်ပါ။ຫນွေဦးဒေါ်လာရေးအောင်ပွဲကိုအပြီးတိုင်ရယူနိုင်မှသာလျှင်ပေးဆက်သူလူလူအပေါင်းကိုဂျေဆုဆက်ရရောက်မယ်လို့ယာယီတမနာဒူဝါလရှိလာကပြောကြားခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ August 10ရက်နေ့တွင်ကျင်းပပြုလုပ်သော၈လေးလုံးအရေးတော်ပုံအထိမ်းအမှတ်၏အခမ်းအနားမှာအမျိုးသားညီညွတ်ရေးအစိုးရ၏ယာယီသမ္မတဒူဝါလက်ရှိလာမှာယခုလိုပြောကြားခဲ့ပါတယ်ရှစ်လေးလုံးလူထုအရေးတော်ပုံမှသည်ယခုနေဦးတော်လန်ရေးကာလအထိစစ်အာဏာရှင်စနစ်အမြင့်ဖြတ်ချေမုန်းနိုင်ရေးအတွက်အသက်ပေးသွားသူတွေအများအများရှိပါတယ်ကျွန်တော်တို့ဟာအရေးတော်ပုံတွေအတွင်းမှာအသက်ပေးသွားခဲ့တဲ့လူထုရဲ့ကျေးဇူးတရားကိုအကောင်းဆုံးပြန်ပေးဆက်ရပါလိမ့်မယ်ဒီမိုကရေစီရေးလူထုတော်လန်ရေးအတွင်းမှာအသက်ပေးသွားကြသူအပေါင်းကိုအကောင်းဆုံးကျေးဇူးဆက်ရှင်ဆိုတာကတော့နေဦးတော်လန်ရေးကိုအလုံးစုံအပြီးသက်အောင်မြင်အောင်လှုပ်ဆောင်ခြင်းပဲဖြစ်ပါတယ်။နေဦးတော်လန်ရေးအောင်ပွဲကိုအပြီးတန်ရယူနိုင်မှသာလျှင်ပေးဆက်သူလူလူအပေါင်းကိုယေရှုဆက်ရာရောက်ပါလိမ့်မယ်လို့ဆိုပါတယ်။ဒါအပြင်ရှစ်လေးလုံးလူလူအရေးတော်ပုံကနေကြီးရင်လာတဲ့နေဦးတော်လန်ရေးမှလည်းအောင်ပွဲရသည့်အထိဒေါ်လန်ရေးဝရိယကိုဒီဇိုင်းမမှန်မြင့်တင်မယ်လို့ကတိပြုကြောင်းယာယီသမ္မတကထပ်လောင်းပြောကြားခဲ့ပါတယ်ခင်ဗျာ။ဆလပီအကြံပတ်စတက်ကိုအသက်ပကရုပ်ရော့အားနည်းလာတော့အချိန်မှာအလဲထိုးအနိုင်ယူဖို့ပြည်တော်စုဝန်ကြီးချုပ်ကပြောကြားခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ10ရက်နေ့တွင်ကျင်းပသော35နှစ်မြောက်ရှစ်လေးလုံးဒီမိုကရေစီအရေးတော်ပုံ၏အခမ်းအနားမှာပြည်တော်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကယခုလိုပြောကြားခဲ့ပါတယ်။ဖက်စစ်အကြံပတ်စတက်ကိုစစ်ရေးစစ်မျက်နှာ၊ဗန္နာရေးစစ်မျက်နှာ၊နိုင်ငံခြားရေးစစ်မျက်နှာ၊လူလူလှုပ်ရှားမှုစစ်မျက်နှာစိတ်တဆစ်စင်ရေးစစ်မျက်နှာစားတဲ့စစ်မျက်နှာမျိုးစုံကနေဒေါ်လန်တိုက်ပွဲဝင်နေကြပြီဖြစ်ပါတယ်။ဒီကနေ့အကြမ်းမတ်စစ်တပ်ဟာအသက်ဘက်ကရုတ်ရော့အားနည်းလာတော့အခြေအနေကနေအလဲထိုးအနိုင်ယူကမြမမြေမှာဒီမိုကရေစီလူ့ခွင့်ရေးတန်းတူရေးနဲ့ခွင့်တူညီများစွာငြိမ်းချမ်းရေးပန်းထာဝရရှင်သန်နိုင်စေဖို့အဆုံးအထိနောက်မဆုတ်တမ်းဆက်လက်တိုက်ပွဲဝင်သွားမယ်ဆိုတာကိုယနေ့35နှစ်မြောက်ရှစ်လေးလုံးအရေးတော်ပုံကြီးကိုတိုက်တဲ့ရင်ခေတ်ဆက်ဆက်ကြာဆုံးခဲ့ရတဲ့သူရဲကောင်းပြည်သူများကိုဥညွတ်အပ်ပါတယ်လို့ဆိုပါတယ်။ August 10ရက်နေ့35နှစ်မြောက်ရှစ်လေးလုံးဒီမိုကရေစီအရေးတော်ပုံ၏အခမ်းအနားသို့အမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတကြီးဒူဝါလရှိလာနဲ့ပြည်ထောင်စုလွတ်တော်ကုစားပြုကော်မတီဥက္ကဋ္ဌဘာဝင်ဝန်ကြီးချုပ်နဲ့အစိုးရအဖွဲ့ဝင်ဝန်ကြီးများရွေးကောက်ခံလွတ်တော်ကိုယ်စားလှယ်များဒိုင်းရင်းသားမဟာမိတ်အဖွဲ့အစည်းများမှကိုယ်စားလှယ်များဒေါ်လန်ရေးအတွက်ဥဆောင်ဥရပြုနေကြတဲ့အစုအဖွဲ့အသီးသီးမှကိုယ်စားလှယ်များနိုင်ငံတကာမှတက်ရောက်လာသူများပါဝင်ခဲ့ကြပါရခင်ဗျာ။ဆလဘီအာနာရှင်စနစ်၏အငွေအသက်အကျွင်းအကြံအလင်းကင်းစင်သည့် Federal Democracy စနစ်သဖြင့်အစားတို့ပြောင်းလဲနိုင်ရေးရည်မှန်းချက်ပန်းနိုင်စီတို့လက်တွဲညီညီအတူချီတက်ကြမယ်လို့အမျိုးသားညီညွတ်ရေးအစိုးရကရှစ်လေးလုံးတဝန်လွှာပေးပို့ခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ10ရက်နေ့မှာကြာရောက်တဲ့35နှစ်မြောက်ရှစ်လေးလုံးလူထုအရေးတော်ပုံအထိမ်းအမှတ်အခမ်းအနားများသို့ဘေးပို့တည်တဝန်လွှာတွင်အမျိုးသားညီညွတ်ရေးအစိုးရမှယခုလိုအတည်ပြုဖော်ပြထားပါတယ်။ရှစ်လေးလုံးလူထုအရေးတော်ပုံကြီးတဲ့တကွာသပိုင်းဆက်ဆက်ဆင်နွှဲခဲ့ကြသောဒီမိုကရေစီရေးလှုပ်ရှားမှုများကိုအကြောင်းပြု၍မြန်မာပြည်သူလူထုတရက်လုံး၏အာဏာရှင်ဒေါ်လန်ရေးစိတ်သက်သည့်မျိုးဆက်ချင်းစီကူအားကောင်းခဲ့ကာယခုမျက်မှောက်ကာလတွင်ခေတ်ဆက်ဆက်အာဏာရှင်တို့ထပ်ပင်ဗိုလ်မှူးရိုင်းစားရုံမှသောစစ်အာဏာရှင်တစု၏မတရားအာဏာလုယူမှုနှင့်ဖိစီးနှိပ်စက်မှုတို့ကိုမြန်မာနိုင်ငံတဝန်းရှိတိုင်းရင်းသားပြည်သူလူထုတရက်လုံးကစူးစီးညီညွတ်စွာတန်တိတ်ထန်ခိုင်မြဲစွာဖြင့်စစ်ရေးစစ်မျက်နှာဗန္နာရေးစစ်မျက်နှာနိုင်ငံခြားရေးစစ်မျက်နှာလူထုလှုပ်ရှားမှုစစ်မျက်နှာစိတ်သက်စစ်ဆင်ရေးစစ်မျက်နှာစသည်ဖြင့်စစ်မျက်နှာအစုံဖွင့်ကအဆုံးသတ်တိုက်ပွဲကိုဖြစ်နိုင်သည်မျှနီးနာအစုံအလင်း by all possible means ဖြင့်ကျင့်သုံးဖော်ဆောင်ဆင်နွှဲနေကြသည့်ကာလတို့ရောက်ရှိလာခဲ့ပြီဖြစ်တယ်လို့ဖော်ပြပါတယ်။မြန်မာပြည်သူလူထုသည်ရှစ်လေးလုံးလူထုအရေးတော်ပုံကြီးအပါအဝင်လူထုလှုပ်ရှားမှုအဆက်အဆက်ဒေါ်လာရေးအဆက်ဆက်တွင်အပြုခံတသက်မဟုတ်ပဲအနိုင်ကျင့်ပိုကျမှုများကိုကောင်းကောင်းမခံတုံ့ပြန်ဒေါ်လာနိုင်စွမ်းရှိသည့်စွမ်းနိုင်သူများဖြစ်ကြောင်းကိုယခုကဲ့သို့အထိမ်းအမှတ်နေ့များတွင်သာမကဒေါ်လာရေးတိုင်း၏နေ့ရက်တိုင်းတွင်မိမိတို့တက်ဆွမ်းသည်များပါဝင်ပူပေါင်းရုန်းကန်ကြရင်တက်သေးပြခဲ့ကြပြီဖြစ်သလိုလက်ရှိအချိန်တွင်လည်းထုံနီးတူစွာဆက်လက်ဒေါ်လန်ကြရန်အရေးကြီးသည့်ဖြစ်ရာယခုဆင်နွှဲလျက်ရှိသောဗန္နာရေးစစ်မျက်နှာတိုက်ပွဲဖြစ်သည့်ဖက်စစ်ဝင်ငွေဖြတ်တောက်ပြည်သူဗန္နာတိဆောက်လှုပ်ရှားမှုအပါအဝင်စစ်မျက်နှာအသီးသီးတို့တွင်စိတ်အားကိုအားငွေအားစသည့်ဖြင့်တက်ဆန်းသမျှဆက်လက်ပါဝင်ကြရင်အာဏာရှင်စနစ်မှန်သမျှအပြီးတိုင်ဖယ်ရှားချုပ်ငြိမ်းစေပြီးအာဏာရှင်စနစ်၏အငွေအသက်
အကျွင်းအကျန်အလျင်ကင်းစင်သည့် Federal Democracy စနစ်တစ်ဖြစ်အစားတို့ပြောင်းလဲနိုင်ရေးရည်မှန်းချက်ပန်းနိုင်စီတို့လက်တွဲညီညီအတူချီတက်ကြပါစို့လို့တိုက်တွန်းရင်းဤသဘောလွာကိုပေးပို့အပ်ပါတယ်လို့အမျိုးသားညီညွတ်ရေးအစိုးရကဖော်ပြထားပါတယ်ခင်ဗျာ။ဆက်လက်ပြီးစစ်တပ်ကိုစစ်တမ်းလျားပြန်ပို့ဖို့တင်မဟုတ်ပဲလွတ်လပ်ခြင်းနဲ့ငြိမ်းချမ်းခြင်းကိုတပြည်တော်လုံးမှာခံစားနိုင်မှုအထူးဖြစ်တယ်လို့ပြည်တော်စုလွတ်တော်ကုစားပြီးကော်မတီဥက္ကဋ္ဌဦးအောင်ကြည်ညွန့်ကပြောကြားခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂုတ်လ10ရက်ရှစ်လင်းလုံးဒီမိုကရေစီအရေးတော်ပုံ35နှစ်မြောက်အထိမ်းအမှတ်အခမ်းအနားမှာပြည်ထောင်စုလွတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌဦးအောင်ကြည်ညွတ်မှယခုလိုပြောကြားခဲ့ပါတယ်။ဒီကနေ့ຫນွေဦးတော်လှန်ရေးရဲ့အဓိကပန်းနိုင်ဟာဒီမိုကရေစီပြန်လည်ရရှိရေးတည်မဟုတ်ဘူးစစ်မှန်တဲ့ငြိမ်းချမ်းခြင်းနဲ့အတူ Federal Democracy ပြည်ထောင်စုကိုတည်ဆောက်သွားနိုင်ဖို့ဖြစ်ပါတယ်။လူငယ်တွေပြည်သူတွေဟာစစ်တပ်ကိုစစ်တမ်းလျားပြန်ပို့ဖို့တည်မဟုတ်ပါဘူး။အကြောက်တရားမရှိလွတ်လပ်ခြင်းနဲ့ငြိမ်းချမ်းခြင်းကိုတပီတောင်လုံးမှာခံစားနိုင်မှုအထူးဖြစ်ပါတယ်။ဒီလိုဖြစ်ဖို့ဆိုရင်စစ်အာဏာရှင်တွေကိုညီကုန်းချုပ်ဆုံးသက်ပြီးတိုင်းရင်းသားလူမျိုးအစုအဖွဲ့ပေါင်းစုံရဲ့ညီညွတ်ခြင်းနဲ့အတူပြည်သူတွေရဲ့အိမ်မက်လူငယ်တွေရဲ့မျှော်လင့်ချက်ကိုအမြန်ဆုံးအကောင့်အထည်ပေါ်ဆောင်နိုင်ဖို့ဆက်လက်ကြိုးစားတော့ကြရမှာဖြစ်တယ်လို့ဆိုပါတယ်။အခမ်းအနားတို့88မျိုးဆက်ចောင်းသားကောင်းဆောင်ဦးမင်းကိုနိုင်ကလည်းရုပ်တံဖြင့်တင်စကားပေးပို့ခဲ့ပါတယ်ခင်ဗျာ။ရှစ်လေးလုံးစိတ်တက်ကိုဆက်လက်သေးဆောင်မြင့်တင်ကြဖို့ NUG နိုင်ငံခြားရေးဝန်ကြီးကတိုက်တွန်းခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။ဩဂုတ်လ10ရက်နေ့မှာ NUG နိုင်ငံခြားရေးဝန်ကြီးကျော်စမအောင်မှ၎င်း၏လူမှုကွန်ရက်မှတစ်ဆင့်ယခုလိုတိုက်တွန်းလိုက်ပါတယ်။ရှစ်လေးလုံးနှစ်ပတ်လည်လို့ပြောရင်ပြောစရာအမှတ်တရတွေကတော့များတယ်။ဒါပေမဲ့အနှစ်သာရနဲ့ဗန်းနိုင်ကိုချင်းကပ်မယ်ဆိုရင်တော့ရှစ်လေးလုံးဒီမိုကရေစီလူလူလှုံ့ဆော်မှုကြီးဟာစနစ်ပြောင်းဖို့တောင်းဆိုတိုက်ပွဲဝင်ခဲ့ကြတယ်ဆိုတာကိုမေ့ထားလို့မရဘူး။မဆလာတပါတီအာဏာရှင်စနစ်ကနေဒီမိုကရေစီစနစ်ကိုပြောင်းလဲဖို့တောင်းဆိုတိုက်ပွဲဝင်ခဲ့ကြတာပဲဒီခီးဒီပန်းနိုင်ဒီတာဝန်တွေဟာမျိုးဆက်ချင်းချိတ်ဆက်ထမ်းဖို့နေခဲ့ကြရဆဲပဲဖြစ်ပါတယ်ဒီຫນွေဦးဒေါ်လာရေးကာလမှာနောက်ဆုံးမျိုးဆက်တစ်တွေနဲ့ဆက်လက်ချိတ်ဆက်တည်ဆောင်မဲ့ Federal Democracy နိုင်ငံတော်ဆိုတဲ့ Nation Building State Building တို့အခြေခံကောင်းတွေကိုပါမျိုးစေ့ချနိုင်တဲ့အထိရှစ်လေးလုံးစိတ်သက်ကိုဆက်လက်တည်ဆောင်မြင့်တင်ကြဖို့တိုက်တွန်းဆော်ဟောလိုပါတယ်လို့ဝန်ကြီးကဆိုထားပါတယ်။ဩဂုတ်လ10ရက်ရှစ်လေးလုံးနှစ်ပတ်လည်နေ့မှာလူငယ်များကလည်းဆရာနာရှင်စနစ်စန့်ကျင်ရေးလှုပ်ရှားမှုများအသီးသီးလှုပ်ဆောင်ခဲ့ကြပါတယ်ခင်ဗျာ။ဆက်လက်ပြီးစစ်ကောင်စီလုံခြုံရေးတင်းကျပ်ထားတဲ့ကြားမှာရှစ်လေးလုံးလူမှုအရေးတော်ပုံ35နှစ်ပြည့်အထိမ်းအမှတ်အဖြစ်လှုပ်ရှားမှုကိုရန်ကုန်မြို့နယ်တွင်ဒေါ်လန်ရေးအင်အားစုများပြုလုပ်ခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။ဩဂုတ်လ10ရက်နေ့မှာလူပေါင်းတဲ့ Democratic Party DPNS နဲ့ရန်ကုန်လူထုတပိတ်အဖွဲ့မှယခုလိုအသိပေးဖော်ပြပါရယ်လူပေါင်းတဲ့ Democratic Party DPNS နဲ့လူပေါင်းတဲ့လူငယ် YNS ရဲပေါ်များသည့်ရှစ်လေးလုံးလူထုအရေးတော်ပုံ35နှစ်ပြည့်အထိမ်းအမှတ်နေ၌ရန်ကုန်မြို့နယ်အစုလေးလက်မှလူကူကုံကျော်တရားပေါ်တွင်စစ်အာဏာရှင်စနစ်ဆန့်ကျင်ရေးလှုပ်ရှားမှုတရက်ကိုပြုလုပ်ခဲ့တယ်လို့ဆိုပါရယ်အလားတူရန်ကုန်မြို့နယ်ကောင်တွင်ရှစ်ကနန်းနဲ့တော်လန်မီးတောက်တွေလောင်ကျွမ်းနေတော့မဲစာတန်းပါအထူးများဖြင့်ရန်ကုန်လူမှုတပိတ်မှစစ်အာဏာရှင်စန့်ကျင်ရေးထီးနီအောင်လှုပ်ရှားမှုပြုလုပ်ခဲ့ပါသေးတယ်။စစ်အာဏာရှင်စန့်ကျင်ရေးထီးနီအောင်လှုပ်ရှားမှုကိုလူငယ်များကဥဆောင်ပါဝင်ခဲ့ကြပြီးလူစီကားရနေရာများမှာလှုပ်ဆောင်ခဲ့ကြပါတယ်ခင်ဗျာ။ဆက်လက်ပြီးရှစ်လေးလုံး35နှစ်ပြည့်အထိမ်းအမှတ်အဖြစ်တရားမဝင်1000ကျပ်ငွေကိုမီးရှို့ဆန္ဒထုတ်ပေါ်ခဲ့ကြတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။ဒီမိုကရေစီအရေးတိုက်ပွဲဝင်နေရများဖြစ်သော၈ရက်၈လ1988ရှစ်လေးလုံးနှစ်ပတ်လည်နေ့မှာကြာဆုံးသွားသောသူရဲကောင်းများအတွက်အကူအညီပေးကြပါသည်။ထို့လှုပ်ရှားမှုတွင်ဈေးနေရောင်များဖြင့်လမ်းမကြီးပေါ်၌ပတ်ပြန်ပြီးစစ်တပ်ထုတ်ကုန်ငွေကျပ်1000တန်များကိုပြည်သူများအသုံးမပြုကြဖို့တိုက်တွန်းသည့်အနေဖြင့်မီးရှို့ခြင်းစီစဉ်ကိုပြုလုပ်ခဲ့ကြတာပဲဖြစ်ပါသည်။ယနေ့ဩဂုတ်လ၈ရက်နေ့မနက်ခင်းမှာပဲလက်ပတောင်းဒေသအာနာရှင်စန့်ကျင်ရေးတပိတ်အင်အားစုကအများပြည်သူပိုင်းလမ်းမကြီးပေါ်မှာပြုလုပ်ခဲ့ကြတာဖြစ်ပါတယ်လို့ဩဂုတ်လ10ရက်နေ့မှာလက်ပတောင်းတောင်ဒေသအာနာရှင်စန့်ကျင်ရေးတပိတ်အင်အားစုမှာအသိပေးဆိုထားပါတယ်။အာနာသိန်းအကြံဘတ်စစ်အုပ်စုကတရားဝင်မှုမရှိသလိုတရားမဝင်ရိုင်းနှိပ်ထုတ်လုပ်နေတဲ့1000ကျပ်တန်ငွေကြေးစက္ကူဟာလည်းတရားမဝင်ကြောင်းဒေါ်လာရင်းအင်အားစုများနဲ့ပြည်သူများကအကြေညာပြီးဖြစ်ပါတယ်ခင်ဗျာ။ဆက်လက်၍ဒီမိုကရေစီလိုလားတောင်းတမှုနဲ့လူ့အခွင့်အရေးများအတွက်မြန်မာပြည်သူများနဲ့အတူရည်တည်ကြောင်းအမေရိကန်တန်ယုံနဲ့နော်ဝေးတန်ယုံတို့မှရှစ်လေးလုံးနေထုတ်ပြန်ခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာပြည်သူလူထုဟာအနာဂတ်ဒီမိုကရေစီနိုင်ငံပေါ်ထွန်းရေးအတွက်သမိုင်းဝင်ရှစ်လေးလုံးအရေးတော်ပုံကြီးဆင်နွှဲခဲ့တာဒီကနေ့ဆိုရင်35နှစ်တန်ခဲ့ပါပြီ။
ဒီကနေ့ဒီချိန်မှာလဲပြည်သူလူထုဟာ2021ခုနှစ်ဖေဖော်ဝါရီလကတည်းကစတင်ပြီးဆုံးရှုံးသွားခဲ့တဲ့လွတ်လပ်မှုနဲ့ဒီမိုကရေစီပြန်လည်ရရှိဖို့ကြိုးစားနေကြရဆဲဖြစ်ပါတယ်။မြန်မာပြည်သူလူထုရဲ့ဒီမိုကရေစီဆန္ဒနဲ့လူ့အခွင့်အရေးတွေအတွက်နော်ဝေးနိုင်ငံကလူထုနဲ့အတူယက်တီပေးလျက်ရှိပါတယ်လို့နော်ဝေးတန်ယုံကဖော်ပြပါတယ်။အလားတူအမေရိကန်တန်ယုံရန်ကုန်ကလည်းရှစ်လေးလုံးအရေးတော်ပုံနဲ့ပတ်သက်လို့ယခုလိုအတည်ပြုဖော်ပြပါတယ်။လုံခဲ့သော35နှစ်1988ဩဂတ်စ်လ10ရက်နေ့တွင်လမ်းပေါင်းများစွာသောမြန်မာပြည်သူများသည်နှစ်ပေါင်းများစွာကြာပြီဖြစ်သောစစ်အုပ်ချုပ်ရေးအောက်မှပြင်ပကဘာနှင့်အဆက်အသွယ်ပြတ်တောက်မှုဒီမိုကရေစီကင်းမဲ့မှုနှင့်စီးပွားရေးအခက်အခဲများအဆုံးသတ်ရေးအတွက်ဆန္ဒပြခဲ့ကြပါသည်။ရှစ်လေးလုံးအရေးတော်ပုံဟုသိကြသောအဆိုပါဆန္ဒပြမှုကြီးကိုစစ်တပ်ကအကြမ်းဖက်နှင်းနှင်းကဲလင်ကစား2021ခုနှစ်ဖေဖော်ဝါရီလ1ရက်စစ်တပ်အာဏာသိမ်းပြီးနောက်တွင်လည်းဒီမိုကရေစီအရေးတောင်းဆိုမှုများအတွက်အဆိုပါအရေးတော်ပုံကရှေ့ဆောင်လမ်းပြအဖြစ်ဆက်လက်ရှိနေခဲ့ပါတယ်လို့ဆိုပါတယ်။ဤယနေ့တွင်ရှစ်လေးလုံးလှုပ်ရှားမှုကြီးနဲ့ဒီမိုကရေစီနဲ့ငြိမ်းချမ်းရေးအတွက်ဆယ်စုနှစ်ချီပြီးရုန်းကန်လှုပ်ရှားခဲ့ကြသည့်မြန်မာပြည်သူလူထုကိုမိမိတို့အမတ်ရအကူပြုပါတယ်။အမေရိကန်ပြည်အောင်စုသည်လွတ်လပ်မှုအတွက်ကြိုးပမ်းအားထုတ်လျက်ရှိကြသည့်မြန်မာပြည်သူများနဲ့အတူယက်တည်ပြီးပြည်သူများ၏ဒီမိုကရေစီလိုလားတောင်းတမှုနဲ့လူခွင့်ရေးကိုလေးစားလိုက်နိုင်ရန်စစ်အာဏာရှင်အဖွဲ့ကိုတောင်းဆိုပါတယ်လို့ဆိုထားပါတယ်ခင်ဗျာ။ယခုတင်ဆက်ပေးခဲ့တာကတော့ Radio NUG ညပိုင်းပြည်တွင်းသတင်းများပဲဖြစ်ပါတယ်။